ဘယ်လိုပြောရမလဲအထင်လွဲနေတဲ့ပြည်သက်တွေရှိပါတယ်အဲ့အတွက်ကိုအားလုံးတောင်းပန်ပါတယ်လို့အဲ့ပဲပြောချင်တယ်ဒီထက်လည်းပိုပြီးမပြောတတ်တော့ဘူးပြောရင်ဒါတွေပဲလေဒါတွေပဲအကြောင်းထပ်လာမှာဆိုတော့သူတို့တွေနိုင်ရှင်အတွက်ပူလောင်နေတယ်နိုင်ရှင်ကိုကြည့်ရင်ပေါ့နော်နိုင်ရှင်ပုံတွေတက်လာရင်ပူလောင်မယ်နိုင်ရှင်စာတွေမြင်နေရသူတို့ပူလောင်နေမယ်အဲ့အတွက်ကိုနိုင်ရှင် Facebook ကိုဒီပလိုက်တာပါအဲသူတို့တွေလည်းနည်းနည်းအေးချမ်းသွားအောင်ပေါ့နော်နိုင်ရှင်လည်းအေးချမ်းသွားတာပေါ့အမှုပညာသမားတွေအဖဲ့ခံနေရတယ်ဆိုတာတော့အမတို့သိတယ်တော်တော်လေးအကုန်လုံးသိခံနေကြတာအမတို့သိတယ်ဒါပေမဲ့ဟိုတော်တော်လေးတိခတ်နိုင်ကြတယ်လို့အမတခါတည်းကြရင်အံ့ဩတယ်သိလားအရန်အံ့ဩမိတယ်အပြစ်မှဆိုရင်တော့ဇက်ဇက်ကျဲတယ်သိလားအကုန်လုံးကဒါပေမဲ့ဒီပရိသတ်တွေစဲသမျှပြုသမျှအောင်ဒီထက်ကနေ तू တိခတ်နိုင်တဲ့အမှုပညာသမားတွေကိုအမအရန်လဲအံ့ဩမိတယ်ဒါပြီးတော့ကိုကတော့အရင်တော့တိမခံဘူးတဖြည်းဖြည်းနဲ့ကိုတိမခံတော့ကိုတယောက်တည်းပဲခြုံထွက်နေတယ်လို့ဘာလို့လို့ဖြစ်နေအခုကိုပါအဲ့လိုမျိုးတိခတ်ရင်တိခတ်နေကိုပါတိခတ်တက်လာတယ်နားလဲလာဒါပေမဲ့တို့လောက်ချင်တဲ့တက်ကတို့ဘာဖြစ်ချင်နေရလဲအမတို့နားမလဲသူတို့ဘလို့ကြီးဖြစ်သွားစေချင်တာလဲဒီလောကကြီးကိုအမအဲ့လောက်ထိခေါင်းမကောင်းအမအဲ့ဒါပဲသိတယ်အမအဲ့လိုမျိုးတင်ထားတဲ့ပုံအတိုင်းနဲ့ပေါ့နော်နှိုင်းရှင်ဆိုပြီးတော့ဆဲထားတာပြိတ္တတွေကိုလာမကြည့်ကျင်လည်းမကြည့်နဲ့ပေါ့ပေါ်ကားတွေဆိုပြီးတော့မမှန်ရင်ရိုက်ဆဲထားတာကိုတော်အပြင်မှာအဲ့လိုမျိုးပါဇက်ကဆဲမထွက်ပါဘူးသူတို့အဲ့လိုဆဲထားပြီးတော့တင်ထားတာပေါ့အရန်အံ့ဩတယ်ဘာကြောင့်ဒီလိုဖြစ်စေချင်တာလဲသူတို့ငရဲကြီးမယ်လို့အမထင်တာပဲနော်လူပေါင်းများစွာရဲ့ထမင်းအိုးတွေကိုရိုက်ခွဲနေရလို့အမထင်ပါတယ်ဒါပေမဲ့လည်းအမှန်တိုင်းပြောမယ်ဆိုအမတို့တချိန်ချိန်တုန်းကလုတ်ခဲ့တဲ့ဟိုပါဗောနော်ဟိုပါဗောဟိုကံနေရှိခဲ့လို့အမတို့ဝွကျွေးတွေပြန်ခံနေရတာဒီချိန်မှာအဲ့လိုပဲအမတတ်မှတ်ထားတယ်အမဆိုရင်အမဆိုအရန်ဆိုတာအမဆိုရင်ဟိုသွားနေတဲ့လမ်းမှာလည်းအမကားအခက်ခဲတွေဖြစ်တယ်လေဖြစ်နေတဲ့အမတို့ကားကြီးကိုဟိုဟိုက116မိုင်မှာ115မိုင်မှာထားခဲ့ပြီးတော့အမတို့ကားငါးပြီးပြင်မနာသွားတာဗောပြင်မနာသွားပြီးဖြော့ပြင်းနေတဲ့အချိန်မှာအကားနဲ့အရန်အခက်ခဲဖြစ်နေတဲ့အချိန်မှာနေဒါတွေတက်လာတာကိုဘင်းကိုလည်းမပြောပြရဲဘူးပြောပြตัวแหละโฮเทลแล้วโหมันดันแล้วไม่ไลฟ์กูคลีนเนี่ยเนี่ยเอาแต่โฮเทลมานี่ๆแกတော့เปลี่ยนละแต่คําว่ากูติดတော့เลยไส้แต่ไม่กลางวันแล้วยังแน่เลยตู้ก็เลยไม่ပြောป่ะเยอูပြောป่ะเยตูอ่ะมะมาแล้วบาผิดแต่ญาผิดเนี่ยเปลี่ยนชาผ่านตูบาวนပြောนี่ไม่ปี้တော့อูเลยตูอ่ะแลบะโลบะผิดตูไม่มาอูทีเนาะตูแลผิดมาบ่เนาะไอ้โหลမျိုးบ่เอออะมาไม่ပြောป่ะเยตะญาลงอะมางูပြီးတော့စဉ်းစားတာบ่บาโลလောက်တာလဲငါ့အောင်မှာဘာလို့ရွေးပြီးလောက်တာလဲအဲ့လိုမျိုးစဉ်းစားတာပေါ့စဉ်းစားရင်းနဲ့မှနောက်ဆုံးကြမှနောက်တစ်ရက်ကြမှဖွဖွေးနဲ့ဒီလိုတွေချက်တယ်အဲဒီဘယ်ညာဘယ်ညာလားအဲ့ကောင်လာမကြည့်နဲ့လဲကိစ္စမရှိဘူးပေါ့ဖွဖွေးရဲ့နစ်ဖန်နဲ့ကိုမြင့်မြတ်ဖန်နဲ့တွေဝင်ပေါ့တော်တော်အရင်ချိန်နေပါပြုပါလို့အမတို့ကအရင်နေအမျက်တွေလဲတကယ်မသိပါဘူးအမတို့ကအမှုပညာသမားစီးပွားရေးသမားလဲမဟုတ်တဲ့အတွက်ဒီအရင်နေအမျက်တွေလဲအမတို့ဘာမှမတွက်တတ်ဘူးစဉ်းလဲမစဉ်းစားတတ်ဘူးအမတို့အမှုပညာကြီးရရင်အမတို့ကျင့်တတ်ပါတယ်အမအဲ့ဒါပဲသိတယ်